अलावा ရှင်မိတ်ဆွေများအားလုံးမင်္ဂလာပါနော်ဒီနေ့ကျွန်တော်ဒီမှာ PCA เนาะဒါ160ပေါ့เนาะဒါစတက်မြက်လေဒါပြဿနာလေးကိုကျွန်တော်မျှဝေပေးသွားမှာเนาะမင်္ဂလာပါเนาะ PCA เนาะဒါစတက်မြက်ပြဿနာလေးတွေကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်မင်္ဂလာမိတ်ဆွေများเนาะဝန္ဒနာရှင်ညီကိုများအားလုံးမင်္ဂလာပါ PCA ဒါ106ချိန်เนาะဒီမှာစတက်မင်းရအောင်ဒီမှာချက်မီလင်းနဲ့ကျွန်တော်ပြဿနာလေးတွေကိုကျွန်တော်မျှဝေပေးသွားမှာเนาะသူတို့เนาะဖြစ်တဲ့ပြဿနာလေးယူเนาะသူစတက်မင်းရဘူးပေါ့เนาะလိုက်လိုက်เนาะဘယ်လိုချင်းပြေးတရားเนาะဒီကဘယ်လိုချင်းပြေးပြီเนาะเนาะဒီမှာဒီကတော့လက်မှန်ကြာเนาะအဲ့ဒီပြဿနာလေးတွေကိုကျွန်တော်မျှဝေပေးသွားမှာเนาะเนาะဒါ106ရောเนาะဟုတ်ဒါနောက်ဆုံးထွက်တဲ့ PCA ဒါ60ပဲเนาะဒီမှာကျူကောင်းပြောင်းပြီကျွန်တော်တို့လည်းဆိုလို့ရှိရင်ဆက်ထိုးပြီးတော့ဒါတစ်ချက်ကျွန်တော်တို့တွေဆစ်ဆေးကြည့်မယ်เนาะမကျူကောင်းချက်ဖြောက်လာမယ်เนาะဒီနေ့ကျွန်တော်တို့ဒါတင်းနေတာလည်းအတူတူเนาะကျွန်တော်မျှကိုပြေးသွားမှာเนาะ PCI ဒါ160ပဲเนาะ160ပြေးပါလေကောင်းပြောင်းပြီเนาะကျူကောင်းလေးလေးတယ်เนาะဒါမှားယူနိုင်ပါတယ်เนาะကျူကောင်းပြောင်းပြေးပါတယ်เนาะဟုတ်တယ်အပြောင်းမင်္ဂလာပါ။အဆင်ဆိုင်တော့ဖွင့်မလား။တို့တွေဒါချက်ဆစ်ဆေးကြည့်လိုက်မှာနော်မင်္ဂလာပါနော်မရှိဘူးကိုများတော့ဘူးဝင်မယ်။ဟုတ်ပြီ။တက်ခေါနာမျိုးစားတဲ့ဝင်မနော်။ဝင်မယ်။အဝင်မယ်။အော်ဒီစီတက်ဆစ်ဆေးထွက်လာတယ်နော်ကျတော့ဆက်ဆက်ရဝင်ရရနော်ဖြစ်တယ်မဟုတ်မရှိဘူးဆက်ရဲမထဲဝင်ရရလာဝင်လာပါဘူးနော်ဒါစတက်မရဘူးနော်ဒါ PCA 160ပေါ့နော်ဒါတပိချက်ကုတ်အရင်ကြည့်မနော်ပိချက်ကုတ်ဆက်ကြည့်လိုက်မနော်ဒီမှာနော်ညီရလာမသိနော်ချက်လေ UDယူတင်ကြနဲ့ဒါ52ချက်เนาะဒါအော်ဒါနေတာကွာရပါเนาะအော်ဒါနေတာကွာရတယ်ယူတင်ရေเนาะဆင်းရဲလက်ချက်ရှိတယ်เนาะဒီမှာချက်မီလေးလင်းနေတယ်เนาะဆိုတော့ပြပေးလိုက်ပါเนาะမိတ်ဆွေများเนาะအားလုံးချက်မီလေးလင်းနေတယ်เนาะဒါစတက်လည်းမရဘူးเนาะဆိုရင်ဒါ160ပေါ့เนาะဒီစီရဲဒါ160ဖြစ်သွားတယ်ဒါဆိုရင်ကျွန်တော်တို့ဘလုံးစီရဲဒီမှာเนาะဒါပြတဲ့နှစ်ခုရှိနေတယ်เนาะဒါဆိုလို့ရှိရင်ဒါပြန်ထွက်လာမှာနော်ပြန်ထွက်လာမှာနော်ပြန်ထွက်လာမှာโอเคပြန်ထွက်မှာနော်ဒါဆိုရင်ဒါဆိုင်ကတော့ပိတ်လိုက်မှာနော်ဒါဆိုရင်ကျွန်တော်တို့တွေအဓိကဘယ်လိုနေရာလဲပြန်ဘယ်လိုဆက်ဆက်ထွက်လာမှာနော်ဆက်ဆက်ဆီမစကီဘီနော်သူရဲ့ပြည့်ချက်လေးတော့ရှိနေပြီဆိုတော့နော်တို့တွေမှာလိုက်ကြည့်လိုက်မယ်ဒါဆိုရင်တို့တွေဒီမှာလိုက်ကြည့်လိုက်တော့ကျိုးတွေက ECU အရင်းမှာနော်ECU အရင်းမှာကျိုးတွေကဒီမှာเนาะအဓိကအကြောင်းကြီးเนาะစတက်မရဘူးအရောက်ဒါကြောင့်မတူဘူးเนาะတို့တွေ TUT ဘာကျိုးပြက်လဲဆိုတော့ပြရမှာအဓိကတော့เนาะဒါကြောက်ကြိုက်တယ်ဖြစ်မှာเนาะဒီဆောက်ကတ်ချက်ထုတ်ပြီမှာเนาะသူစတက်မရတယ်သူအကြောင်းကြီးอ่ะเนาะစတက်မလာဘူးစတ်ထိုးတစ်ခါကြိုက်လဲသူအော်လိုနေကွာနေသူပြရတယ်เนาะကျွန်တော်တို့တွေဒါဆိုရင်ဒီမှာကျွန်တော်ကျိုးစကြည့်လာမနော်ဒါကြွက်ကြရတယ်နော်ကြွက်ကြရင်ဘာကျိုးပြက်သွားလဲဆိုရင်ကျွန်တော်ပြောပြမှာနော်ကျွန်တော်တို့တွေဒီပန်းဖြူကြတော့မနော်ပန်းအဖြူကြတော့ဒါ EUD ပေါင်းငါဖို့ကျိုးနော်ကျွန်တော်တွေဒါနော်ဒါ ECD ကိုသွားမယ်ဒါပေါင်းငါဖို့ကျိုးချောင်းပြက်သွားတယ်နော်သူစတက်မရအောင်ဒါကြောင့်မို့သူနော် ECD လည်းသူအဲ့ဒါပြရတယ်နော်သူချက်ပြီးပြမယ်ပြီးလို့ရှိရင်ဒီမှာအမဲဆိုင်အမဲဆိုင်ကြတော့ကျွန်တော်တို့ဒါ Island Store ရဲ့နော်ဒါ app ပေါ့နော်ဒါအနှုတ်ဖို့ပေါ့နော်ပြီးလို့ရှိရင်ကျိုးချောင်းကနော်ဒါလည်းကြွက်ကြရတယ်နော်ဒီမှာချောင်းကြတော့အပြာအစိမ်းနော်အပြာအစိမ်းကြတော့ဒါ skip view သွားမယ်ကျိုးနော်ဒါဆိုရင်သူ၃ချောင်းပြတ်တယ်နော်ဒါကိုကျွန်တော်တို့တွေအခုဒါကိုကျွန်တော်တို့တွေ
နော်ဒါကိုကျွန်တော်တို့တွေဘာအချိုးနော်ဒါပြန်ဆက်ပြီးတော့ကျွန်တော်တို့တွေဒါပြန်ဆန်းပြပါနော်ဒါ160ဖြစ်ပါတာနော် DCI ဒါ160ဖြစ်ပါတယ်ဒူးဆက်မနော်ဒီမှာကျိုးယူဒီကင်ပိုင်ယူမယ်ဒီကင်ပိုင်ထည့်မနော်ကျွန်တော်တို့မှာတင်နန်းနားနဲ့အတူတူနော်ကက်ချီကျိုးကိုလေကျွန်တော်တို့တွေဒါတခြားလေးတက်ဆက်ပေးရမှာနော်ဒါတိုက်နေကတ်လို့မရအောင်နော်ဒါလိုမိခင်ပိုက်ရကျွန်တော်တို့တွေဒါရာကြီးတစ်ချက်စမ်းပြရမှာနော်ဒါတွေကခဲကိုတခြားပြန်တို့ရမှာနော်တခြားပြန်လောက်အောင်အရာကြီးပေါ့လောက်โอเคရပြီဟောတာကိုတစ်ခုတစ်ခုပေါ့နော်အောင်ဝိုင်းရကျိုးယူအဲဒါဆက်နေဟောတာပို့ပြတာပြရတော့ရအောင်ဟောတာကနေပြီနော်ဝါဒူဆက်ပါမယ်နော်မဖုံးနည်းနည်းနီးပြီနော်ဟိုလေဆက်ပြီးတော့ဝါဒနာရှိနေမဆက်ပြပြီမယ်နော်ဟုတ်ပြီဒူးဆက်လိုက်မယ်နော်ကျွန်တော်ကမိခင်ပိုက်နဲ့ထည့်ပေးရမယ်နော်ခဲမှာတို့ရမယ်နော်ကျွန်တော်လည်းလုံးစီဝါဒနာရှိနေနော်တွေးကြုံလေးရသွားရအောင်ပိုက်နဲ့ပတ်လို့မရဘူးနော်ဒီကြီးချက်ပြီးမယ်နော်ဒီကြီးပေါင်းညိုလေးထားမှာနော်မင်္ဂလာပါနော်ဝါသနာရှိညီကူများအားလုံးလည်းကုကြုံလေးတွေရသွားရအောင်နော်တက်ကြည့်ကြည့်ပြောဟုတ်တယ်ဘာလို့လဲနော်တက်ကြည့်အရပြီโอเคပေါင်းညိုလေးထားပြီမနော ကျွန်တော်ဆက်ပြီးတော့ကျွန်တော်လုံးစံကြည့်မနော်အားလုံးမင်္ဂလာပါနော်အားလုံးလည်းကျမကြီးကူဆိုင်ကြပါနော်ရာဒီဥရုကအရန်ပူတယ်နော်ကျွန်တော်မြို့မှာလည်းတော်တော်လေးပူတယ်အဘိဟောဟောဝီဒီမှာရွှေ့ပါနော်ဝါဒနာရှင်ညီကိုရေရပါကျွန်တော်ကျိုးတစ်ချက်ဆက်လိုက်မယ်နော်ဒီစတမင်းရဘူးနော်ဒီရပဒနာကဒီစတတယ်ပါလေမရဘူးဒါကိုကျွန်တော်ကျိုးချက်ဆက်လိုက်မယ်နော်ကျိုးဒီကျိုးအကောင်းလေးလေးနဲ့နော်ကျွန်တော်တွေဂျပန်ကျိုးလေးပေါ့နော်ပြန်ဆက်ပေးရမှာဖြစ်ပါတယ်เนาะတယောက်ကျူးနဲ့ဆက်လို့မရအောင်เนาะဘော်ရည်မြည်ပါเนาะဒါနောက်ဆုံးပေါ့ပါเนาะကျွန်တော်ဒီ PCI ဒါ160ဖြစ်ပါတယ်เนาะတက်မြင်ရဘူး EOD เนาะဒီ PCI ကောက်လည်းပြရတာပါเนาะချက်ပြီးလည်းလင်းနေတယ်မင်္ဂလာပါဝန္ဒနာရှင်များလားမြင်ကောင်းတော့မလားမမှောက်ဘူးခင်ဗျာနော်ဒါချိန်ပြီနော်တမနာမင်းနဲ့ချိန်ပြီပါလက်ရှိလေးလာရနော်လိုင်းပေါ်မှာလေးလာတဲ့ညီကိုတို့ဒီလိုမော်တော်မအများကြီးမြင်သွားရအောင်လေဒီကံကြီးကြည့်ပေးကြမှာเนาะကျွန်တော်ကျိုးဆက်ဆက်ပြီးတော့ဆက်ဆက်ဖြစ်မလားဒီကတူစတမင်းရဘူးဗောနော်စတမင်းရတော့ပြဿနာနေပြီကျိုးဒါဖြုတ်ဆစ်လိုက်တော့ကျိုးတွေဆိုတော့ပြက်နေပါတယ်เนาะကျိုးတွေကလည်းစားစရာရှားရပါတယ်ဝိုင်းကျိုးကလည်းစားရ
ဆက်လေးနော်အားလုံးဒီမှာကျွန်တော်ကျိုးဆက်လာမှာနော်ဆက်ပြီးရင်အရှိလေးလာတော့ဝန္ဒနာရှိနေတူကဒီကြောင်လေးနော်ခါကြရင်ဒီလိုပဲနော်ဘာမဟုတ်လားလေးနေကိုဖြစ်သွားတဲ့နော်ကြွက်ကလည်းစားရမရှိတော့ဖြစ်မယ်ဆန်ရရကတော့ကပလမ်းကြရတယ好像做的路了三年嘛都比较盖嘛或者我们盖嘛他在家里看哦他的可能就没骗人吸进来了吸进来不然嘛呗就能趁路边我呢就能哪里要地下边路边嘛呢就这个တိုက်နဲ့ပတ်လို့မရအောင်เนาะတိုက်နဲ့ပတ်ကြတော့ရည်တွေမလုံဘူးပေါ့ရည်ငုံတော့ကျိုးတွေဆွေးမြင်တယ်ပေါ့เนาะကျိုးတွေတော့ရည်ပြန်တိုက်ပြီးနေเนาะဒီချာလေးပြန်ဆက်ပေးရမှာဖြစ်ပါတယ်တိုက်ရက်လေးပေါ့เนาะအဆင်ကျွန်တော်ချက်ဆန်းကြည့်လိုက်မယ်เนาะကျွန်တော်ကျိုးဆက်လာပြီเนาะကျွန်တော်ကျိုးဆက်ကြည့်လိုက်မယ်ပါစလို့ရှိရင်ကျွန်တော်ချက်ထည့်လိုက်မယ်နော်ဒီမှာ ECU နော်ဆိုတော့ကလေး160โอเคဒါဆိုရင်ပေါ်တက်မယ်ကျွန်တော်နှုတ်ချင်မယ်နော် sorry ပါနော်ဘုံတွေလောက်ဝိုင်းအားလုံးတိခံပေးကြပါနော်ပြန်ဆင်းပြေနော်ပြန်ညှိမနော်โอเคနော်ဘဝယူရနော်အဆင်ပြေသွားယူရနော်နောက်ဆုံးရင်ဆက်မိရလင်းရနေနော်ကျွန်တော်တို့တွေရီမီးပါနော်မီးအနီရနော်ပြဝါနော်ကျွန်တော်တို့က ECD ဂျိုးလေးကျွန်တော်တို့နော်ဒါပြန်ဆက်ပေးလိုက်ပြီကျွန်တော်ကျွန်တော်တို့နော်ဒါချက်ပြေလင်းတာကျွန်တော်တို့တွေနော်ဟုတ်တာဆက်ပြန်ထိုးမှာနော်ဆက်ထိုးကြည့်မှာနော်ဒီမှာနော်ဒါတင်နေကတင်နေတာတွေဖြစ်ပါလေနော်တင်နေကတင်နေကမတင်နေတာအစ်စ်လေရောက်ဖို့ရှိပါလေနော်Bueno, ok, bueno, ¿no? Ok, bueno, ¿no? Más sin ni como ya. Bueno, ¿no? Ok.ဒီကောက်ချက်ကြည့်မယ်နော်ဆက်စင်းနော်ဆက်ချက်လာမယ်နော်ချက်ဆက်ချက်โอเคကျိုးလည်းဆက်ပြီးရအောင်ရှင်နော်မချက်မပြပါလားဟောပြီချက်မပြပါနော်ဒီမှာချက်မပြသွားပြီနော်ကျွန်တော်ဒီ air fan main တွေကနော်ကိုပြပြနေခါကြရင်လေတချာလေးဖိုင်တိုင်းမလို့ပါနော်ဒါကျွန်တော်တို့ဒီ stand main ရတဲ့ဒါအတူကြုံလေးပါနော်ဒီလားလည်းမရှိရလဲ။ဒါဆိုရင်เนาะဒီမှာပြည့်ချက်ကုတ်ကိုပြန်ပြီးဝင်ကြည့်မယ်เนาะ။ဒီမှာအမှားကောက်မတွေ့ပါเนาะ။မရှိတော့ဘူးเนาะ။ဒါဆိုရင်ဒါအဆင်ပြေသွားပြီပေါ့เนาะ။ချန်ကယ်ကတော့အဆင်ပြေသွားပြီ။ဒါဆိုပြန်ထွက်လိုက်မယ်เนาะ။ဒါဆိုရင်နှုတ်ဆန်းကြည့်တော့တစ်ချက်เนาะ။ဒါတော့ပြန်ထွက်လိုက်မယ်เนาะ။ကျူပြန်ပြောလိုက်မယ်။ Okay. ပြန်ချင်းနေပြီနော်။နောက်ပြတ်။တော့သွားပြီနော်။မတော်တွေပြဿနာเนาะဒါအတွေ့အကြုံလေးတွေเนาะဂျိုးတွေကိုတော့ဒီဒါတိချာเนาะဒါပြန်ဆက်ပေးလိုက်ရနော်အဲ့ဒါကြောင့်မို့เนาะဒါစတက်မြက်ရဲ့ပြဿနာလေးကတော့အဆင်ပြေသွားပြီပေါ့เนาะဒါကလေးဖြတ်ဆောက်ဆင်เนาะ
ဒါဆိုရင်တို့ရဲ့ live လေးကိုအဆုံးပြတော့မှာဖြစ်ပါတော့เนาะအခုလို့ကြည့်စုပေးတဲ့ဝက်ဆွေများလည်းကြည့်စုများရင်တင်ပါတယ်